ကျွန်တော်ကတော့ဒီကရိုက်ထားတာ9နှစ်ရှိပြီအခုမှယုံနေရတာဘာလို့အဲ့လိုငါးနှစ်ကြာသွားလဲဆိုတော့ကာပီရတော့အဲ့လိုငါးနှစ်လောက်ကာမပီလို့တော့မဟုတ်ပါဘူးကာတော့ပြီးပါတယ်ဒါပေမဲ့ဒီ ဒီနေ့ညပေါ်လဲယုံကြည်တဲ့အတွက်ဒီယုံရက်ကိုပေါ့နော်ယုံနေညများရမယ်ရက်ကိုရောက်မှုအတွက်ကိုဆင်းရဲနေပြေကိုထိုင်ဆောင်နေတဲ့အတွက်လိုအပ်တာလည်းပူကြပါတော့အဓိကရဲ့အမျိုးအစားပြောရမယ်ဆိုရင် ဟိုအသေးဆုံးထရိုက်တာလေးနဲ့ဒါရိုက်ကူးထားတာပေါ့ဇလန်းကဘာသာရေးနဲ့ပါတယ်မိဘမြတ်တာဖွဲ့နေလဲပါတယ်ဒေသဆိုင်ရာရိုးရာရေးချင်းမှုအလှအပတွေလည်းပါတယ်တို့ဘူးရောတို့ကိုသိပြီဆိုရင်တွေ့တဲ့ထက်ညှို့မယ်လို့ကျင်းတဲ့ကဲပြစ်ချလိုက်ပါမင်းမှာနှုတ်ဘလူးအစွဲရှိနေတယ်သမီးရဲ့နှုတ်ကိုမတောက်တုံးရမင်းမှာအသက်ဆုံးကြရတယ် မေတော်မြတ်မုံကိုရိုက်ဖြစ်ရခြင်းပေါ့နော်အခုရိုက်မယ်ဆိုတော့ကိုယ့်ရဲ့အမေနေရာမှာအဲ့လိုအသက်ကြီးကြီးအမေကြီးတယောက်ကိုကျင်တာပေါ့နော်ဟိုလက်ရှိအမေကန်းရိုက်နေတဲ့အမားတွေမင်းသမီးတွေလည်းရှိပါတယ်ဒါပေမဲ့ကိုကအဲ့ဒီထက်ပိုပြီးတော့အခုအမေတော်မြတ်မုံကြီးတို့ဘာမှမလိမ္မာနဲ့ကြီးကြီးလင်းလင်းအမေအဖွားအိုကြီးတယောက်လိုကျင်တာဆိုတော့မေတော်မြတ်မုံရဲ့မြေးလေးနဲ့ကကိုကဗီဒီယို
ဲရှိရာကနေသေွာပြန်ကလေးပေါ့သေပြီးတော့သတ်မှတ်ထားရနေပြန်ရှင်လာတဲ့ကလေးအဲကြီးတော့လေဟာမိသားစုစိတ်လည်းမရှိဘူးမောင်နှမစိတ်လည်းမရှိဘူးညီကိုစိတ်လည်းမရှိဘူးတောက်စားမှုရပြီးတော့လည်းမျိုးမမေတို့မဆုခဲ့ရပဲနွားနို့နဲ့ကြီးလာတော့နွားလိုပဲပေါ့နော်ကိုယ့်ချင်းကန်ချင်းစိတ်ကပဲပြင်းပြနေတဲ့ကလေးကနေကြီးပြင်းလာတဲ့လူတယောက်ပေါ့အဲ့လိုပေါ့ကြောက်သူသားကြီးကအမင်းတို့ဆိုပြီးကြီးရတာမဟုတ်ဘူးတော့နွားနို့ပောက်ပြီးကြီးပြင်းလာတာဆိုတော့ဂျိုးပဲတွေးပြီးတော့တာဒုက္ခမြစ်တာဆိုတာတော့လေမလို့ပဲညှို့ွက်ညှို့ွက်ပါစာဖွဲ့လို့မမိပါဘူးအဓိကတော့မိဘမြစ်တာဘယ်လောက်ကြီးတယ်ဆိုတော့သားသမီးတွေကသိဖို့အဓိကပါပေါ့နော်ဒီကားမှဆိုလို့ရှိရင်အဖေရောအမေရောပေါ့မိဘတွေမြစ်တာဘယ်လောက်ကြီးတယ်ပေါ့နော်ကိုကသာသားစိတ်မရှိဘူးမိဘဆိုတာမိဘစိတ်ကအများရှိတယ်ပေါ့နော်အဲ့တော့မိဘပေါ့ပြမဆော်ကားမိတာတွေဘာသာတရားကိုင်းဆိုင်မှုမရှိတာတွေကနောက်ဆုံးကြတော့မိဘကျေစုဆက်ချင်ဒါတောင်မှဆက်ခွင့်မရတဲ့အနေထားမျိုးကိုတော့သွားတတ်တယ်ပေါ့နော်မိဘကျေစုဆိုတာတိတယ်ပဲထားအောင်ဆက်ဖို့အခွင့်အရေးအခါခွင့်ကကြုံမှုမှဆိုတော့ဆက်ချင်ပေမဲ့လည်းမကြုံရင်ဆက်ခွင့်မရဘူးပေါ့နော်အဲ့လိုဟာမျိုးလေးတွေပါပါတယ်လူလူရှုပ်ဘောအကူတူကမင်းရဲ့မွေပွေးအစိတ်ကငါတောက်တဲ့စံအရက်လောက်တော့မဟုတ်ဘူးအနားမလဲပါဘူးတုံတန်းနားမလဲပါဘူးနားမလဲဘူးဆိုတာကဟိုကြည်လက်ဒေတာတွေတောင်မှပဲသိမသိကြတော့ကြာပြီလေတလို့ပြောဆိုအစွဲရှိတယ်ဆိုတာလူကြီးသူမာတွေကတော့သိပါတယ်မြို့ပေါ်တွေကမသိဘူးအဲ့ဒါကြောင့်ကိုရိုကားထဲမှာတော့ရှင်းပြထားပါတယ် Facebook မှာလည်း No Blue ဆိုတာကဟိုခလေးအဖတ်မတင်တဲ့အမေဒီမှာပေါ့နော်ဘာလို့ကလေးဖတ်မတင်ရလဲဆိုဒီကလေးကလို့ဘလူးအစွဲရှိလို့ပေါ့ဆိုတော့သူကအသက်ဆုံးမရှိဘူးသူကအသက်ဆုံးရှိမယ်ဆိုရင်လည်းအမေလို့ဆိုရအောင်အာသူ့ကိုတခြားတရားရောက်စီမှာဇတိသဘောပေါ့ပတ်စံနေဖြစ်ဖြစ်အဲ့လိုရောင်းစားရတယ်ပေးရတယ်အဲ့ဒါမှဒီကလေးကအဖတ်တင်တယ်ဒီကလေးအဖတ်တင်မှနောက်ကလေးတွေရှော့သွားတယ်ပေါ့နောက်ကလေးလက်ကလေးလမ်းကြောင်းပွင့်သွားတယ်ပေါ့နော်အဲ့လိုသဘောမျိုးလေးတွေရှိတယ်အဲ့လိုအစွဲလေးတွေရှိတယ်အဲ့ဒီဟာအပြည့်စုံလိုက်လာတိုင်းဘာတိုင်းဆိုလို့မိတ်လို့ဝါရဲ့မင်းစီပြန်လာတော့မေတ္တာဝိုင်းပြင်းပြီးတောက်နေလေကိုတို့ရိုက်ထားတာ9နှစ်ရှိပြီဆိုပေမဲ့ကိုတို့အရန်ကြိုးစားအားထုတ်ထားတဲ့ကာပါအမှုတင်ညာဘိုင်းရောတရုတ်ဆောင်ဒီရဲ့တရုတ်ဆောင်ကြိုးစားအားထုတ်မှုဘိုင်းရောအရန်ကြိုးစားထားပြီးတော့အောင်သိတိရုပ်ရှင်ထုတ်လို့ရေးအစင်လာတိုင်းအကောင်းဆုံးဖြစ်အောင်ကြိုးစားတယ်ကိုကလည်းဒါရိုက်တာတရုတ်ဆောင်အနေနဲ့အကောင်းဆုံးကြိုးစားထားတဲ့ကာဖြစ်တဲ့အတွက်
ကြည့်ပြီးရင်ကျေနပ်စီရမယ်လို့ကိုအာမခံပါတယ်လို့